อะกูมีมาย้ายไปอ่ะอะตุ๊เมียไอ้ค้านนี่อยู่แล้วมีมาล่ะโหบะค้านออกตัวกูบะค้านนี่ยาวจอกดาลิย้ายไปตาย้ายไปพี่แล้วอะกูอ่ะไอดีนนี่ลุเลยตาโอกอมาเล่ปะเล่จีลั่นพี่แล้วไอ้น่ะกูอ่ะหญ่อไปเจ๋อซอกูอ่ะหนาบูอยู่หลูนะติดได้มั้ยล่ะก้าวมาได้เฉยจ่ายเนาะสิทธิ์ตาฉะวิสามามามั้ยအဲ့ဒါလေးကလည်းညီလေးရဲ့ဟိုနေ့မှာဟိုအကိုနေဟိုနေ့ပေါ့ဒီချိန်မှာတော့ဘယ်လိုပြောမလဲဆိုတော့လူရှင်တော်ဒီအတွက်ပေါ့နော်သူတွေးလို့ကောင်းတဲ့အချိန်လေးပေါ့နော်တွေးလို့ကောင်းတဲ့အချိန်မှာဆိုအဲ့လိုပေါ့ဘာညာမှုပေါ့လူတွေကတော့အကုန်လုံးလို့မွန်းကျက်နေကြတာဒီလူရှင်တွေခဏတာလေးပျော်ရွှင်မှုအတွက်လူတွေခဏလေးပျော်ရွှင်မှုအတွက်မပါလေးနဲ့ပြဆန့်ကောင်းမလဲအဲ့လိုအတွေးလေးနဲ့ပဲအခုမိမရိုက်ပြီးတာအသူများအိမ်ခန်းနေပြီတော့မိမလာဟိုဘက်ခန်းအောင်သွားကိုဘက်ခန်းဒီရောက်ကြတာလေးရိုက်ပြီးသားရိုက်ပြီးပြီးတော့အကူကအိုက်တင်လေးလှုပ်လိုက်တာပေါ့လှုပ်ပြီးတင်လိုက်တော့လူတော်တော်များများဟိုနေမဟိုပောက်တယ်လို့တောင်ပြောရမယ်ဒါလေးကတော်တော်ပောက်တယ်လို့တောင်ပြောရမယ်ဘာဖြစ်လို့ဆိုတော့လူတွေရင်ထဲမှာခံစားနေရတဲ့ဟာလူကိုကမိမောင်းထိုးပြလိုက်တာလေမိမောင်းထိုးပြလိုက်တော့လူတွေလည်းတော်တော်သဘောကျကြပါတယ်ဒါပေမဲ့စိုးရင်လည်းလူတွေတော်တော်များပါတယ်ဟိုတံပန်းကြီးကပြုတ်ကြမယ်လို့ပါလို့ပေါ့နော်စိုးရင်ရတယ်ကြက်ကင်ဖြစ်မယ်လို့ပါလို့ပေါ့နော်အများကြီးပါပဲဟိုဘလောက်ရတော့ဆိုတော့တွဲခီလာမသိဘူးအခုဟိုနေ့ကကြည့်လိုက်တာတွဲခီလာမသိဘူးအဲ့လောက်တော့တက်လာပါတယ်ဟိုကအခုအပုံလေးရလဲဟိုမင်းနဲ့ထွန်းလာမသိဘူးထွန်းလာမသိဘူးလေအပုံလေးကတော့မလေးရလေသူလည်း runner ဖြစ်ပြီးဟာရေအေးအဲ့ဒါကြီးကတော်တော်ဆိုးတယ်ကွာသူတို့ကတော့ဟာသားအဖြစ်လွတ်သွားကိုကနှာဘူးကြီးဖြစ်သွားတာကွာတိရဟိုကမလေးပလက်ကြီးလန့်ပြီးတော့အိမ်နာကိုကညှော်ပြီးကြည့်ဆိုကိုကနှာဘူးကြီးလိုပါလူနဲ့တိရမလားဒါကြီးကတော့လည်းမကောင်းဘူးပေါ့နော်ဟာသူတို့ကတော့ blue idea နဲ့နည်းလှုပ်လည်းမသိဘူးတိရမလားကိုကတော့ဟာသားအမြင်လေးနဲ့ပေါ့ကိုကလှုပ်လိုက်တာဒါပေမဲ့သူတို့တိရမလားတယောက်ဆက်ပြီးလိုက်တဲ့အချိန်မှာ तू ကဟိုပလက်ကြီးလန့်ပြီးတော့ခြေောက်ကြီးထောင်လို့တိရမလားဝရဏနာမှာကိုကဒီဘက်ကနေပြီးတော့တံပန်းနဲ့ကနေမျောပြီးကြည့်တယ်ဆိုတော့ဟိုတနာယူကြီးဖြစ်သွားတာပေါ့နော်ဒါမျိုးကြောက်လဲရှင်းစိုးပြောတာသူတို့ဟာသအမြင်နဲ့လှုပ်တာလှုပ်တာပါဒါပေမဲ့ကို့အနေနဲ့ကြတော့ရှင်းစိုးပြောတာမကြိုက်ဘူးအခုကဘာသာရေးသမားလေဘာသာရေးသမားဆိုတော့အဲ့ဒီမကြိုက်ဟိုဘာသာရေးလှုပ်တဲ့ဒုတိယကွာဟိုနေမှာသူတို့ကတော့ရည်ရအောင်လှုပ်လိုက်တာကို့အနေနဲ့ကိုကတနာယူကြီးဖြစ်သွားတာပေါ့ဒါတော့လေဟိုရည်သိတဲ့ပရိသတ်လေးရည်တာပေါ့ကွာညီတို့ဒါပေမဲ့မလှုပ်သင့်တော့မလှုပ်သင့်ပါဘူးဒါကြီးကတော့ဒါကောဘာညာဖန်ကြည့်ရတာကိုယ်နေရတာဒါလေးရတဲ့အဆအပေါ့နော်အဆအဲ့လိုပေါ့ကိုကကိုကောင်နဲ့တွင်းမိတာလေးပေါ့နော်တွင်းမိတဲ့အချိန်လေးမှာအဲအဲ့လိုပေါ့အိုင်ဒီယာလေးကိုကိုအကောင့်ထဲပေါ်တာပါနောက်တစ်ချိန်တော့ဘာဒီဘာဒီပေါ်လာလို့မသိဘူးလူဆိုတာတော့တွေးတဲ့လူမျိုးလေဟုတ်တယ်မလားအတွေးနဲ့ရှင်သန်နေတယ်ဆိုတော့နောက်တစ်ချိန်မှာဘာများတွင်းမိပြီးတော့ဘယ်လိုရိုက်အောင်မလဲတော့မသိသေးဘူးတော့ပိုတင်ဟိုကြိုတင်ပြင်ဆင်မှုတော့မရှိသေးပါဘူးအကခဲတော့မရှိသေးပါဘူးဟိုစားဖို့တောက်ဖို့တော့ရှိပါသေးတယ်။ရှိပါသေးတယ်ဆိုတော့အဲ့လိုပေါ့။ငကိုလေးကလည်းကိုတို့ကသုံးဖြုံနေခဲ့တဲ့သူပေါ့။ဟိုအဲ့လိုပေါ့။တရားရပ္ပဆံလေးကိုစူးစမ်းဆောင်လုပ်တဲ့ဟိုလူရန်စားပေါ့။ဒါကြောင့်မို့ဒီချိန်လေးမှလည်းကိုလေးကသူများတွေကလည်းဒုက္ခရောက်နေတဲ့သူတွေအများကြီးပါပဲ။သူတို့ကလည်းဘလို့ဖြစ်လဲဆိုတော့ဝင်ငွေလေးနဲ့ထွက်ငွေလေးနဲ့မမျှကြဘူးလေ။မမြကြတဲ့အချိန်မှာတော့ဒီလိုဖြစ်တဲ့အချိန်မှာတော့အခက်ခဲရှိကြမှာပေါ့အကူကတော့ဟိုဟူရင်တည်းကလည်းကို့အမျိုးသမီးကအလှပြင်ဆိုင်ဖွင့်လာတာလေသူ့ဘက်ကလည်းဝင်ငွေလေးကလည်းဟိုစားလို့ရတယ်အခုကဝင်ငွေလေးကလည်းစုလို့ရတယ်ဒီလိုဖြစ်တဲ့အချိန်မှာကြတော့အကူတော်တော်တိတ်အခက်ခဲတော့တိတ်မရှိဘူးဟိုအမှန်တော့တုံးစီရလည်းနေရမရှိဘူးဟိုစားဖို့တက်တက်ပြီးပြီဆိုတော့အဆင်ပြေတယ်အိမ်မှာဆိုလည်းအခုစံလို့စီလို့ဒီအိမ်အောင်နောက်ဖွေးစားဖို့အဆုံးတော်တော်နဲ့ပြောမှဆိုတော့တလစာလောက်ကိုရှိသေးတယ်ဒီစားဖို့ဒီဝယ်ထားတဲ့ဟာနောက်တော့ကိုကထမင်းပဲစားတယ်လက်ဖေးလည်းမကြိုက်ဘူးကြံတဲ့ဟာဘာမှမစားတတ်ဘူးကွန်းစားတယ်ဒါပဲစားတယ်ဟောအိမ်မှာကြတော့အမျိုးသမီးကြတော့တော့ကော်ဖီတောက်တယ်ကော်ဖီဆိုလဲသူကသူမောင်းနေမော့ဟိုတကယ်ဟိုမိမျိုးကကော်ဖီသူကမှားတော့တာအဲကော်ဖီမှားတော့တယ်သူလဲထမင်းစားဒါပဲအပူငွေကကိုတို့လင်မြန်နဲ့ကိုထွက်เสียအောင်မရှိထွက်เสียမရှိတဲ့အတွက်ကိုတို့မှာတော့အခက်ခဲသိမ့်မရှိဘူးပေါ့
စားဖို့တောက်ဖို့တော့အဆင်ပြေနေသေးတယ်။နောက်ထပ်6လလောက်ဆိုရင်တော့တော်တော်ရိုင်လာမှာပေါ့နော်။ဟမ်နောက်ထပ်6လဆိုရင်တော့တော်တော်ရိုင်လာမှာပေါ့။ဒီချင်းနေရတော့ဘာပြောဒါလဲဟိုဒါဟိုနေပေါ့ဟိုကုလူဘုရားသာမြန်မာနိုင်ငံမှာအကုန်လုံးကချုပ်ဖတ်တဲ့ဆယ်နေတော့ဒါကြဲလည်းမကြတော့တစ်ပတ်လောက်များဆုံးနှစ်ပတ်ပေါ့အဲ့လိုဆိုတော့ပါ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 ပြီးတော့ပျောက်သွားမှာပါဒါတွေကတော့နိုင်ငံတော်ချမှတ်ထားတဲ့အတိုင်းပေါ့နော်ဟိုခဏလေးတော့အသိကြီးခံဆောင်ပေးကြပါအဲဒါပြောကြရတော့ရှိပါတယ်ကျမတို့မှာဝငွေလည်းမရှိဘူးစားဖို့လည်းမရှိဘူးဒါတော့လူတိုင်းပေါ့ဒီချိန်မှာတော့လူတိုင်းဖြစ်နေတာပါတင်တဲ့တော့နယ်လီတိခံပြီးတော့ဆောင်ပေးကြပါကောင်းသွားတဲ့အချိန်ကျရင်တော့စိတ်သာချဝိဇာမပါမယ်ကျေးဇူးပါနော်ကျေးဇူးပါစိတ်ချမ်းသာညီကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ